ลูเล่จะมาผมมาปีตาเลยมล่ะปีตาเลยตะเกียกูปีตาละนะตะเกียปีตาเลยฮัลโหลฮัลโหลอารมณ์เวมิงลาบาทีนี้ก็เนาะมาปูตูเยชิมพิวตอเนี่ยเนาะโซเมลุงเปยอกนี่ดิเลยโซเรวิดีโอไฟล์นะไฟล์กูจี้อ่ะมาผิดไปเลย Let's go อันนี้ก็จะมาดูยัวนูรีแล้วจะมาอันนี้พี่รอพยาบุไลปูเลยพยาบุไลปูรออุปราชันนี่สิรอยောက်တယ်ยောက်တယ်ခါကျတော့စင်ပြီးတော့လို့တောင်းပြီးတော့ကြံကြွေးကြတာပေါ့เนาะကြာကြတော့ကျမရဲ့ยัวဘာကြီးရမေးတယ်တမီးရဲ့မီးလေးရဲ့စင်ပြီးတော့လေးရထာနန္ဒကဘယ်မှာလဲတဲ့ဟာရထာနန္ဒကကိုရှေ့မှာထားပြီးတော့စင်ပြီးတော့လေးရထာနန္ဒကဘယ်မှာလဲတဲ့ကျမလေးအဲ့စင်ထိန်နေမျက်နှာကိုကြည့်လိုက်လို့မျက်နှာကြီးပြက်လာပဲစင်ကိုဓာတ်ပုံရိုက်လို့မရဘူးတဲ့ဓာတ်ပုံရက်ခွင့်မပြည့်ဘူးပေါ့เนาะစင်ကိုတတ်ပုံရဲ့ခွင့်မပြုဘူးလေနော်အားလေစင်ကိုရှေ့မှာထားပြီးကျမရွာဘာကြီးကပြောတာပါကျမရွာဘာကြီးကစင်ကိုရှေ့မှာထားပြီးတော့အသက်ရွယ်လေးနည်းနည်းကြီးတဲ့ခါကျတော့ तू ကမမှတ်မိတော့အော်စင်ဖြူတော့ဆိုတော့အဲ့ဒါလည်းမသိဘူးနော်ဘယ်လိုလဲပမာလေးစင်ဘယ်လိုလဲပမာလေးနဲ့အဲကျမလည်းပြောလိုက်ပါလေဟာဘာကြီးဒီမှာကြည့်လေမျက်လုံးကပလဲရောင်လေအဲနော်ဩဇာကွက်အေးပြားဆိုလို့ရှိရင်ကြည့်လေဟောဒီမှာလေးဩဇာကွက်ပုံလေးဟောအမီးကလည်းတကပိတ်ပုံလေးရှေ့ရှေ့သေးသေးကြည့်လာဟောရှေ့ရှေ့သေးသေး၅ခုစီပါတယ်နောက်ဆက်သေးသေး၄ခုစီပါတယ်နော်ကျော်ရွာငါပြောခိုင်းတဲ့ရှိတယ်အဲ့ဒါစီပြီးတော့လက္ခဏာပေါ်ဗားရဲဆိုပြီးတော့ကျမရှင်းပြလိုက်ရတယ်သူလည်းပဲမွေးကစားတော့ဖြူပါတယ်သူလည်းပဲမွေးကစားတော့သူပြတာကသူလည်းမွေးခါစားကတော့ဖြူပါတယ်ဆိုတော့အခုမဖြူတော့ဘူးနဲ့တူတယ်နော်အဲမွေးဖွားကစားတော့စင်ဖြူတော့လေးပဲကိုအာတိမတိမစင်ဖြူတော့မဖြူပါဘူးတော့ကျွန်တော်မျက်စိမမုန်သေးပါဘူးမဖြူဘူးနော်နေပြီးတော့ဟောပြင်မနာကပြင်းလို့တော့မနာကျင်တယ်နေပြီးတော့ပြင်မနာကပူအိုက်တဲ့ဒေတာမို့လို့ရင်းမြေလိုက်ပြီးအယောင်ပြောင်းသွားတာပါဆိုလို့အာနာအယောင်ပြောင်းသွားတာပါတော့ကျမရွာဘာကြီးကိုရှင်းပြလိုက်ရတယ်ဘာကြီးကလည်းကိုမျက်စိရှင်းမှရောက်နေရတော့မှပဲဖြူလာအမဲလာသူလည်းမသေးခွဲတော့နည်းနည်းအေးနဲ့ကြီးလာတဲ့ခါကျတော့အဲ့ဒီလိုမျိုးစင်ဖြူတော်ရဲ့ကျင်းလက္ခဏာကိုရှင်းပြလိုက်ရတာပေါ့နော်ဘာမှမဖြစ်ပဲနဲ့ဝင်မပြောပါနဲ့လူလေးကျမဘုံမပီတာတယ်မလားပီတာတယ်တကယ်ကိုပီတာတာတော့တကယ်ပီတာတယ်ကျမဘုံမရပီတာတယ်မလားဒါပေမဲ့လေတဆိတ်ချင်းတဆိတ်ချင်းနိုင်ငံမှာဒင်းစားကြီးကစင်ပြတော်လေးရထားနေတဲ့ကောင်ကကျမ်းမပျော်ရွှင်စာမိခင်ကြီးစာနန်းလာနဲ့သူကျမ်းမပျော်ရွှင်လေးရှိခတာလေးတိမတိမသူရဲ့နာမည်နော်ကျွန်တော်ကမဖတ်တာပြနေနေပါစေနော်အဲ့ဒါစင်ပြတော်မှမဟုတ်တာတခါလာလေရထားနေလည်းကကကျမ်းမပျော်ရွှင်လေးရှိခင်ဗျားတို့ကလေလုံးမရှိလုံးရှာကြောင်မရေချိုးမဟုတ်ဘူးအလုံးမရှိအလုံးရှာရထားနေလည်းကဘိုးကမနေကြတယ်ဒီနိုင်ငံမှာတရင်စာရီမှာလေနိုင်ငံတော်ရဲ့တည်ငြိမ်အေးချမ်းရေးတွေကိုတခြားဖော်ပြစရာဘာမှမရှိတော့ဘူးလားမသိဘူးအေးခင်ဗျားအပတွေကိုမေးကျွန်မစဉ်းစားမိရင်အတော့စစ်ပြေးချောင်းနေတဲ့ပြည်သူတွေစစ်မီးရဲ့တောက်ပွားနေတဲ့ပြည်သူတွေကျွန်တော်မြန်မာတနိုင်ငံလုံးကခက်ကြုံနေရတဲ့အချိန်မှာတဆိတ်ရှိတဲ့ရထားနေတဲ့ကကကျမ်းမလည်းရှိပျော်ရွှင်လေးရှိจำมาแล้วสิเปียวซุนเลยสิโอเคจริงๆจะจองมายีชูซะสะกะบงลองเปียงมาတော့มั้ยลงสิอลุษยายัตตะอนันตกะบงมาณีจ้ะสมูกาวเนเออซินบิโรหมอบูกว่าเดอาร์เอลไบโอโลขอเดดาคิวทินซวยเดซินบ่ลักษณะเสียงก็ပြောเดเมย์แค่ลงลาจองมาจุดเดป่องดีเดကတလေးချန်နာထောက်ချီကတလေးချန်နာထောက်ချီ What အဆင်ပြေတော့မဟုတ်ဘူးကွာတဲ့အာအယ်ဘိုင်းယိုလို့ခေါ်တယ်ဒါခူသင်းဆွဲတဲ့ဆင်ပေါ့လက္ခဏာဆရာကပြောတယ်မင်းနှလုံးသားကြောင့်မှဂျွတ်တွေပေါက်နေတယ်မိမနဲ့ပတ်သက်လာရင်အများအားမဲ့ပါကျိုးနေမယ်ဆန်ဆိုးနေမယ်ဆန်ဆိုးနေမယ်Okay, ဒီ video file မှာကတော့เนาะကျွန်တော်ပြောစရာဘာမှတိမရှိဘူးဒါပေမဲ့ဒီ video file ကိုเนาะတေချာနားထောင်ကြပါ background အတန်ကိုเนาะတေချာနားထောင်ကြပါเนาะဒီနိုင်ငံတကာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့လူမျိုးမှုဘဝမြန်မာစေဖို့เนี่ยလူမှုစီးပွားဘဝလုံခြုံတိုးတက်စေဖို့ပဲအဓိကကကျွန်တော်တို့ clear set စွာကဏ္ဍကအရေးကြီးပါတယ်
NUG PDF အကျံပဲတောင်းကျမ်းသူများနဲ့ချုပ်တော်ပြီးကိုဖွဲ့များဟာဒီမြန်မာနိုင်ငံရဲ့ပြည်စစ်စွမ်းအားကဏ္ဍကိုပြည်စစ်စွမ်းအားကဏ္ဍဖွံ့ဖြိုးတိုးတက်ရေးကိုလီလံပေါင်းစုံနဲ့အဓိကထားတိုက်ခိုက်နေတာလည်းတွေ့ရပါတယ်ဒီလိုလိုရဲ့ အသေးဝင်စီစဉ်ဒီလိုလိုရဲ့လမ်းမဆက်တယ်မှုလုံခြုံချောမွေစီရည်နေ၄ရက်စက်ကဏ္ဍကိုလည်းဖြတ်လို့ဖြတ်စီလုပ်နေတာတွေ့ရပါတယ်ဒီလိုလုံးဆောင်နေနေရာမှာ2024ခုနှစ်ဖေဖော်ဝါရီလနေ့ရက်နေ့ဒီ2024ခုနှစ်နိုဝင်ဘာလ16ရက်နေ့အထိ၄ရက်စက်ဒါဘီလိုင်းများတာဝါတိုင်းများကိုမိုင်းထောင်ဖောက်ခွဲရတယ် ပြည့်စစ်တာအကွဲဆက်ယုံမျိုးအဝိယနေပြတ်ခတ်တာတွေတော်ဘုံချပြီးတိုက်ခိုက်တာတွေဆောင်ရွက်ခဲ့ကြတွေ့ရတယ်ဒီလိုဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ပြည့်စစ်တာအဘီတာဝါတိုင်း80တခုပျက်စီးခဲ့ကြအောင်တွေ့ရပါတယ်မိုင်းထောင်ဖောက်ခွဲပျက်စီးတာအဓိကဖြစ်ပါတယ်ဒီကအဖြစ်တော့ခရီးပြည်နယ်အတွင်းမှာ ဒါဖြစ်ခဲ့တာဖြစ်ပါတယ်ကျွန်တော်နိုင်ငံရဲ့လျှက်စစ်စွာကဏ္ဍဒီတနင်္ဂနွေလိုအပ်တဲ့အတိုင်းအတာထိပေးနိုင်တဲ့လုံလောက်မှုမရှိသေးပါဘူးဒီမလုံလောက်တဲ့ဂျာရီကနေနိုင်ငံတော်အစိုးရအနေနဲ့အစိုးရဆက်ဆက်အနေနဲ့လျှက်စစ်စွာကဏ္ဍဖွံ့ဖြိုးတိုးတက်ရေးကိုနီလံပေါင်းစုံနဲ့ကျွန်တော်ဆောင်ရွက်နေတာဖြစ်ပါတယ် เนาะအဲ့ဒါခန်းမမပြောရမှာဟုတ်ဘူးနော်ခွေးဟောင်တန်နေကြရတယ်သူတို့ခန်းမဆိုတကယ်လုံချုံတဲ့ခန်းမဆိုတော့ခွေးဟောင်တန်နေမကြရဘူးပြီးရင်တော့ဟောပါလေအဲပါအော်တန်လက်ကြရတယ်နော်ပြီးရင်ပါလေအဲပယစ်နော်ပယစ်အော်တန်နေလက်ကြရတယ်နော်ဒေချာနာထောင်ဒေချာနာထောင်ဒီလိုနီလန်းပေါင်းစုံနဲ့ဆောင်ရွက်နေကြတာဒီအဖြတ်လုပ်ငန်းများကြောင့် ပြည့်စစ်တာဘီလိုင်းများပျက်စီးရခြင်းပြည့်စစ်တာအခွဲဆက်ယုံများပျက်စီးရခြင်းကြောင့်နိုင်ငံရဲ့လူမှုစီးပွားဟောဒီတိုးတက်တဲ့လောက်တိုးတက်ဖဲနဲ့နောက်နေနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီကြမ်းတဲ့တောင်းကြမ်းလူတွေအနေနဲ့ဒီလိုလူလိုလာတဲ့ဒီမိုကရေစီအရေး ဆိုတာကိုဗန်းပြပြီးတနင်္ဂနွေလုံးအလုံးစုံပြတ်သုံးရေးကိုဥတီဆောင်ရွက်နေတာဖြစ်ပါတယ်ဒါကိုပြည်သူလူထုတရားလုံးကသိရှိပြီးဝိုင်းဝန်းစန့်ကျင်ဆောင်ရွက်ရမှာဖြစ်ကြောင်းပြောလိုပါတယ်ဒီနေ့ထိတဲ့တိုက်ခွန်များအခြေအနေတွေကတော့ရှမ်းပြည်နယ်အရှေ့မြောက်ဘက်မှာတော့မူဆယ်တရားငါးမိုင်သားမှာထိပ်ပြမှုများဖြစ်ပွားခဲ့တာရှိပါတယ် ဒီနောက်ပိုင်းမျိုးကိုရှော့တိုက်လုံးနဲ့မျိုးတွေကိုလေးလုံးလာပစ်ခဲ့ပါတယ်။ဒါကုန်းကျန်းတက်မှာလည်းကျွန်တော်တို့ထိတိုက်ပွဲဖြစ်ပွားနေတာရှိပါတယ်။ဒီခိုင်ပြည်နယ်ဘက်မှာတော့အေအေနေနဲ့ပုံနှံချုံမျိုးနယ်ကပြည်သူလူထုကိုစာထုတ်ပြီးတော့မျိုးကနေအများဆုံးထွက်ဖို့ဆိုပြီးချင်းချောက်လာတာတွေ့ရပါတယ်။ ဒီကနေ့ကလည်းအလားတူပါပဲပေါက်တော့မှကျွန်တော်တို့ဒီလိုချင်းချောက်ပြီးတော့ကြမျိုးမီလူမှုကိုအပြင်ထွက်ခိုင်းတာမျိုးထဲမှာမနေခိုင်းတာမျိုးလုပ်ခဲ့ပါတယ်ပြီးရင်ကျွန်တော်တို့ဘာသာဖြန့်ချိမှုအနေနဲ့ဒါကဲထုတ်တယ်ဆိုတဲ့အမျိုးအကြောင်းပြခဲ့တာဖြစ်ပါတယ်ခုလက်ပုံတစ်ချုံမှာဆက်လုပ်နေကြအောင်တွေ့ရပါတယ်အေးကြတော့နေထိုင်လို့တဲ့နေထိုင်ပြည်သူလူမှုအနေနဲ့ အေးနဲ့ပတ်သက်လာပြီးဒီလိုနှင်ထုတ်တာတွေနဲ့ပတ်သက်လာပြီးစန့်ကျင်နေကြကြောင်းကျွန်တော်တို့တွေ့ရပါတယ်။စကိုင်းတိုင်းပြတ်မှာတော့ထီလင်းမှာထိတွေ့တိုက်ပွဲရှိခဲ့ပါတယ်။ KIA PDF အကြမ်းဖက်တောင်းကျမ်းသူများအနေနဲ့တော့သူအေးကတုတ်ချင်းထဲမှာတွားပုံးနေတယ်နော်တကယ်အတန်နေကြရတယ်။
နော်အဲ့ဒါခန္ဓာကနဲ့ပြောတာမဟုတ်ဘူးနော်တောထဲတနေရာရာကနဲ့ပြောတာနော်အပကတော့ပြေးပြီတင်နေတာသူတို့အိမ်မှာမရဲဘူးအဲ့တောတနေရာရာမှာအိတ်တန်နဲ့တူတယ်နော်အဲ့ဒီပြည်တိုင်းပွဲမှာအကြဆုံးများသွားတဲ့ပြန်လည်ဆုတ်ပါသွားကြောင်းတွေ့ရပါတယ်ကျွန်တော်အနေနဲ့မြန်မာနိုင်ငံအစိုးရတမတော်အနေနဲ့မြန်မာနိုင်ငံတစ်ပါးလုံးပြန်လည်ပြီးအများဆုံးအေးချမ်းလာဖို့တည်ငြိမ်လာဖို့အစွမ်းကုန်ကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းပြောလိုပါတယ်အားလုံးကျေးဇူးတင်ပါ Okay okay ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်